မြန်မာလိုကွန်မန်ပေးလိုက်တာပါစေအချင်းရဲ့ပုံဘယ်လိုပုံထွက်လာမလဲကြည့်ကြတာပေါ့ ChatGPT ရဲ့ 4 ပုံကြည့်လိုက်တာအော်စေအချင်းရဲ့ပုံရလာပြီနော်စေအချင်းရဲ့ပုံဆိုပြီးတော့ရလာပြီအဲ့ဒီမှာကျွန်တော်ကဘာလုပ်လို့ရသည်လဲဆိုလို့ရှင်ဒီပုံလေးကိုသုံးချင်ဒီမှာ download လုပ်လိုက်အောင်မယ်နော်ဒါကြာသွားပြီโอเคตัวไอ้มายาวๆต่อไปป่ะเนาะ